အစင်းလာကြီးမားခဲ့ညီမရှင်ကြီးမှုအမှုပညာတွေဟာလေလူငယ်ရေးရှင်ဘက်တဲမှာအခုချိန်ထိဆွဲလန်းတန်းတရွတ်နေကြဆဲပါပဲခင်ဗျာဒါတွေအားလုံးကိုကျွန်တော်တို့ညီမစကော့တလန်အစီအစဉ်တစ်ခုတည်းမှာသာတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာ Yes, ba. Hello, Jaydu Dumaijin. Yes, ba. Yes, ba. ငွားပုံငွားတော့မလုံးလိုက်မှာနော်ချစ်ပါလို့ရက်ပါပါရှင်ကျွန်တော်ကတော့ဖိကာသမားဖြစ်ခဲ့တဲ့ကြောင့်လို့100%ရက်ပါမင်္ဂလာပါမင်္ဂလာပါကျွန်တော်တို့ကနော်မာတုခုမနုပညာအဖွဲ့ဆိုပြီးတော့လာပြိုင်တာပါ ကျွန်တော်တို့အဖွဲ့ကိုဦးစီးတာကတော့အပွားတော်အင်မီပုတ်စိတ်မှာဂရိတ်ဦးပုတ်စိတ်ရဲ့သမီးအငယ်ဆုံးပါခင်ဗျာကျွန်တော်မြန်မာစကော့တယ်လန့်ရှိုးပေါ့နော်ကိုယ့်ရဲ့ပင်ကိုစွမ်းရည်အရည်သွေးတွေမျိုးစုံသောအစွမ်းရည်တွေလာပြကြတဲ့ပွဲအဲ့တော့ကျွန်တော်တို့မြန်မာတွေကိုစားပြုတဲ့ရင်ကျင်းမှုဝတ်စုံတွေဝတ်ထားတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်ထပ်မေးပါဦးမယ်ဘာလာဘာပြိုင်ကြမ
ပြီးတော့ဒီဘက်ကဖွဲ့ရအင်းဝခက်ကိုကမယ်ဒီဘက်ကဖွဲ့ရတော့မျက်မှောက်ခက်ကိုကိုးစားပြုမယ်အာဟုတ်ပြီဗျာအကနဲ့ပေါ့နော်ဟုတ်ကဲ့ကဲမြန်မြန်ဆန်ဆန်အားရပါးရခံစားမယ်ဗျာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တင်ပါတယ်ခုလိုလာရောက်ပြီးပြောပြဝင်ပြိုင်သွားတာဟုတ်နော်မြမအမှုပညာ
ပြောက်ကွက်ကလေးတွေစတက်လိုက်တာနဲ့ကိုမြန်မာစိတ်ကတွေးရမှလားမသိရင်တော့အမတန်အေးသွားပါတယ်ထွေတူတော့ကြတော့တဲ့မပြောတော့ဗျကြည့်လို့တော့ကောင်းတာတော့အမှန်ပဲပြောင်ပြောင်လက်လက်ဆိုတော့ဒီအဲ့အလုံးကြီးပေးနေကြတယ်အမတ်တီတည်ခြင်းနဲ့အဲ့တော့မမ်မို့ရှင်ဆုံးပြောပါဦးရှင်ချိန်ပါတယ်ရှင် โยโย่ตรงบอกเยอะเลยครับเนี่ยเราเลยยื้อเฉยไล่ไปเลยโอเคอุปเทศอารมณ์เนี่ยยินคงหมู่เปลี่ยนหมู่อยู่วันเหมี่ยวหมู่อยู่ก็จะไปบอกครับโอเคครับโอเคครับโอเคครับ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 คร
ထူးခြားတဲ့ကောက်ဝက်တွေကိုတည်ဆွေးမှုစိတ်ကူးတာလေဗျအများကြီးစဉ်းစားတာဒီတဲ့ဆန်တင်မဲ့ဟုတ်ကဲ့ကျွန်တော်တို့မြန်မာစကော့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့ဒီမြန်မာစကော့တလန်ကတော့ကျွန်တော်တို့ဒါမြန်မာတိုင်းငံနဲ့နေမဟုတ်ဘဲတကဘာလုံးကကြည့်မှာဖြစ်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကဘာလုံးအတိုင်းအတာနဲ့ကျွန်တော်မြန်မာတွေရဲ့ဂုံကိုဆောင်းမဲ့ကောက်ဝက်မျိုးတွေနောက်ထပ်ထပ်မှန်ပြီးတော့ပြသပါဦးလို့ကျွန်တော်ညီကိုနှစ်ယောက်အားလုံးကိုစားကျွန်တော်တောင်းဆိုပါတယ်ဗျာကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ကျွန်တော်တမန်ကတော့ပါမယ်ဟုတ်ကဲ့ပါကျေးဇူးအားကြီးတင်ပါတယ်ကျေးဇူးပါ Sorry ပါ